main dish ဖြစ်ပါစေ side မဖြစ်ပါစေနဲ့8 out of 10 5 out of 10ပေါ့ 8 out of 10 Kelly Sandel အရင်တော့ metal type တွေဝင်နေကြတယ် black တို့ဘာလို့ဝင်နေကြဒါပေမဲ့ အမ Asa လက်ဆောင်ရတာပါ စားတယ်နော် ပရိသတ်ကြီးအားလုံးပဲမင်္ဂလာပါကာလာမီဒီယာနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Valentine Day Special အနေနဲ့တင်ဆက်ပေးသွားမယ့်အစီအစဉ်ပဲဖြစ်ပါတယ်ကျွန်တော်ကတော့ဒီစဉ်ရဲ့ host ဝင်းရံပါဒီနေ့ကျွန်တော်ဘယ်သွားမလဲဆိုတာကိုကျွန်တော်ရဲ့သူလိုက်ခဲ့ကြည့်ပေးပါအောင်နော် Let's go You're trying to cool me down, but I'm hot like the summer. Yeah. You're trying to wear me out. ဒီနေ့ကျွန်တော်ကတော့ Grand Air ထဲမှာပြုလုပ်တဲ့ဒီဟာရဲ့ concert ကိုရောက်ရှိနေတာပဲဖြစ်ပါတယ်ဒီဟာရဲ့ concert မှာကျွန်တော်တို့ single လေးတွေအတွဲလေးတွေကိုစီနဲ့ကြည်နူးနေကြမယ့် couple လေးတွေကို fashion နဲ့ပတ်သက်တဲ့မေးခွန်းတွေအပြင်အခြားပြောစရာကောင်းတဲ့မေးခွန်းတွေလိုက်မေးမှာမို့ကျွန်တော်ရဲ့သူပွဲကိုလိုက်ခဲ့ပေးပါအောင်နော် single လား RS လား single ပါ ဒီနေ့ outfit ကိုဘယ်လိုစဉ်းစားပြီးတော့ဝတ်ခဲ့ရလဲမသိဘူး သူက dress code ကလည်းအဖြူဆိုတော့အပေါ်တော့အဖြူဝတ်လိုက်တယ်ဒါပေမဲ့အမဲကလည်းကိုကြိုက်တဲ့အရာဖြစ်နေအောက်ကလည်းအမဲဝတ်လိုက်တယ်အမဲအဲ့လိုမယိုးဝအောင်လို့ဆိုတော့ react အညိုလေးလည်းထပ်လိုက်တယ် ဟုတ်ကဲ့ပါဒီနေ့ဝတ်ထားတဲ့ outfit ကို rating ပြရမယ်ဆိုရင်ဘယ်လောက်ပေးမလဲမသိဘူး rating ဆိုရင်တော့8 out of 10 8တော့ဟုတ်တယ်ဘာလို့10ပေးရလဲ တဲကြတော့အရင်ကြိုက်တဲ့အပြာရောင်ပါမနေလို့ ဟုတ်ကဲ့ပါဟုတ်ဒီပွဲကိုပေါ့နော် by artist ကိုကြိုက်လို့လာခဲ့ရလဲမသိဘူး ဖေကိုကြိုက်လို့ ဟုတ်ကဲ့ပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ပေါ့ဒီနေ့ဝတ်လာတဲ့ outfit ထဲမှာ favorite အဖြစ်ဆုံး pizza ဆိုရင်ဘာဖြစ်မလဲ t-shirt ပေါ့ ထောက်ဟုတ်အမရော t-shirt လေးပါ t-shirt ပဲဟုတ်အမရောမ shoe ပါဟုတ်ဒီနေ့ဝတ်လာတဲ့ outfit တွေကို rating ပြရမယ်ဆိုရင်ဘယ်လောက်ပေးမလဲ 5 out of 10ပေါ့ ဘာလို့10ပေးရ တိတ်မကြိုက်ဘူးဒီနေ့ဝယ်လာရိုးသလိုဖြစ်နေ အမရော 6 out of 10 ဟုတ်အမရော 6 out of 10စစ်ပဲ စစ်ပဲဟုတ်အားလုံး single တွေပဲလား single တွေဒီလိုဒီပွဲကိုလာပြီးတော့ဒီပွဲပြီးသွားရင်ဒီစားရတော့မယ်လို့ထင်လား မချေဘူးအိမ်ကပါတယ်အဖေနဲ့မိပါတယ် ဟုတ်အဖေနဲ့ပြပါတယ်ဟုတ်မင်္ဂလာပါဟုတ်single လား RS လားမသိဘူး single ပေါ့ single ပါရှင် single ပါဟုတ်ဒီနေ့ဒီပွဲကိုပေါ့နော်ဘယ် artist ကိုကြိုက်လို့လာခဲ့ရလဲမသိဘူး ရဲလေး ရဲလေးဟုတ် မေ မေဟုတ်ဒီနေ့ဝတ်လာရဲ့ outfit နဲ့ပတ်သက်ပြီးတော့ပြောပြပါအောင်ဒီနေ့ဘယ်ဟာကို inspire ယူပြီးဝတ်ထားရဲပေါ့ဆိုတာလေးပြောပြပါအောင်နော် ဒီနေ့ကဒီတိုင်းပဲပုံမှန်ဆိုရင် metal type လို့ဝင်နေကြပြင်မယ်ဒီပွဲကနည်းနည်း Kelly Sandel ဆိုတော့တွေ့ရဒီတိုင်းပဲအရင်စဉ်းစားကြအောင်မလို့ဒီတိုင်းကောက်ဝစ်လိုက်တာပဲတွေ့ရအောင် ဝါ တူပဲ Kelly Sandel အရင်တော့ metal type တွေဝင်နေကြတယ် black တို့ဘာလို့ဝင်နေကြဒါပေမဲ့ for the time day လည်းဖြစ်တော့ Kelly Sandel ဝင်ချင်ဟုတော့တ်အဲ့ဆိုရင်ဒီပွဲပြီးသွားရင်ကြီးစားရတော့မယ်လို့ထင်လား မထင်တော့ပါဘူး ဟုတ် ဒါပေမဲ့လင်းကကိုတွေ့ရင်လာပြောနော် အမဘာပြောချင်လဲ အမှန်ပြောချင်ပါ ဒီနေ့ပေါ့နော်ဒီနေ့ဝတ်ထားတဲ့ outfit ထဲမှာကိုအကြိုက်ဆုံးဟာဘာဖြစ်မလဲပေါ့နော်ဟုတ် အင်ကြီးပေါ့ အင်ကြီး နည်းနည်းသူများရင်လည်းမတူဘဲနဲ့နည်းနည်းကွဲထွက်နေရလို့ထင်တာပဲ ဟုတ်တယ်ရမ်းမိုက်နေတယ်မအမအောင် ဒီမှာလည်း dress ပါပဲတစ်ခါမှအဲ့လိုမျိုး metal type တွေပဲဝတ်ဖြစ်တာများခါကျတော့ dress ပဲ ဟုတ်ကဲ့ပါအမဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ် So I break the key and be It's true, I say, yeah. So I နေပါပါဟုတ်ဒီနေ့ပေါ့နော်ဒီပွဲကိုဘယ် artist ကိုထိုက်လို့လာခဲ့တာလဲမသိဘူး ကျွန်တော်က Lubrin လူဘရင်းဟုတ် ရင်ရအောင် အေးဟုတ်ကဲ့ဒီနေ့ဝတ်လာတဲ့ outfit နဲ့ပတ်သက်ပြီးတော့မပြောချင်လဲမသိဘူး ကျွန်တော်တို့အောက်ပဲလား ဟုတ်ကဲ့ ဘာပြောချင်ပါဦး Valentine Day ဆိုအပန်းရောင်လေးပေါ့ မရဘူးဟုတ်တော့ပေါ့နော်ဒီနေ့ပေါ့နော်ဒီနေ့ဝတ်လာတဲ့ outfit နဲ့ပတ်သက်ပြီးတော့ပေါ့နော် rating ပြရမယ်ဆိုရင်ဘယ်လောက်ပေးမလဲမသိဘူး စစ်လာပေါ့ ကျလာဟုတ်မောင် 8 out of 10 ဒီလောက်ဟုတ်ကဲ့ပါဟုတ်ဒီနေ့တမရဟုတ်ဟုတ်ဒီကပါ လာပါ ဟုတ်single လား RS လားမသိဘူး
စင်ငယ်ဆို ဒီနေ့ဝလာတဲ့ outfit နဲ့ပတ်သက်ပြီးတော့ rating ပေးရမယ်ဆိုရင်ကိုဘယ်လောက်ပေးခွင့်မသိဘူး ကိုကတော့အများတော့ orange ထားတာတော့ထားပါ ကျွန်တော်ကတော့စစ်စောင်းအောင်တန်းအိတ်ချင်မို့လို့နဲ့ဝဲချင်တာဝဲလာ ဟုတ်ကဲ့ပါ ဒီနေ့ကတော့ black crazy ကို ဒီလေးဝလာတဲ့ outfit နဲ့ပတ်သက်ပြီးတော့ rating ပေးရမယ်ဆိုဘယ်လောက်ပေးမလဲမသိဘူး 9လောက်ပေါ့ ဟုတ်ဟုတ်ကဲ့ဟုတ်ဒီပွဲဟုတ်ပေါ့နော်ဒီပွဲကိုဘာကြောင့်လာခဲ့ရလဲ ဒီသားချောင်း ဒီကြောင့် ကျွန်တော်တို့ကပထမကျွန်တော်အစီအစဉ်မရှိဘူးသူတို့ခေါ်လို့လိုက်လာ ဟုတ် ဒီတိုင်းလေးဆွေးတင်လို့ ဒီပွဲရဲ့ပေါ့နော် artist တွေထဲမှာဘယ် artist ကိုအကြိုက်ဆုံးလဲမသိဘူး အကြိုက်ဆုံးရတော့မရှိဘူးအကုန်လုံးအားပေးဖို့တော့လာတာကိုရဲလေးတို့ကိုရဲရောက်တော့ကြတော့အရင်တည်းကကြိုက်ခဲ့တဲ့ဆိုတော့ကိုရဲလေးကိုတော့ပို့ပြီးတော့ကြိုက်တယ်အကုန်လုံးတော့ကြိုက်ပါ ကျွန်တော်ကတော့ရဲလေးဖန်မို့လို့ရဲလေးဟာနားထောင်ကျွန်တော်လာ မေပါမေ ဒီကိုကြိုက်တာပါ โอเคအခုလို့ပြကြပြတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ဟုတ်မင်္ဂလာပါအမဒီနေ့ဝင်လာတဲ့ outfit ကို rating ပေးရမယ်ဆိုဘယ်လောက်ပေးမလဲမသိဘူး တမ်းမောကိုရီးယားတော့ အမ အဲ့လောက်ပေးရနိုင်တယ် Trying to cool me down, but I'm hot like the summer. ကွန်ပျူတာရှိမနေလို့ မိုက်တယ်မိုက်တယ် မိုက်တယ်နော်လုံးမိုက်တာ ဒီနေ့ outfit ထဲမှာကိုအကြိုက်ဆုံးနေရဒီနေ့ဝင်လာတဲ့ outfit ထဲမှာကိုအကြိုက်ဆုံး အကုန်ကြိုက်နေဘယ်လိုလုပ်အောင်ကုန်ကြိုက်နေဘယ်လိုလုပ်ရမလဲ အကုန်ကြိုက်တယ် အဲ့လိုဒီလိုရင်ဘတ်လေးဖော်ထားကြိုက်တယ်သူက accessory လေးဝတ်ထားကြိုက်တယ်ကုန်လာနေရပဲဆိုတော့လေမလို့ပါအကုန်ကြိုက်တယ် အကုန်လာပြီတော့အခုရဲ့ relationship အခြေအနေလေးကစင်ငယ်လားအားစားမသိဘူး စင်ငယ်လို့ပြောရင်လည်းမဟုတ်ရှိပါတယ်စင်ငယ်တော့မဟုတ်ဘူးပေါ့နော် အမ အားစား အားဆိုရင်အားဆိုဒီဘက်လာပြီးရီးသားချလို့မရတော့ဘူးပေါ့နော် ဒီဘက်ကိုလာတဲ့အကြောင်းရင်းလေးကိုပြောပြပေးပါလား ညီမကတော့ကိုရင်းအောင်တို့ကိုရဲလေးတို့အရန်တွေ့ချင်အရန်ကြိုက်တော့အဲ့အကြောင်းလာခဲ့တာပါ ညီမကတော့ကိုရဲလေးနဲ့မမေနဲ့ဒီက ဒီနေ့ကပေါ့နော် Valentine နေ့ဆိုတော့ Valentine နေ့နဲ့ပတ်သက်တဲ့အမှတ်တရစကားလေးပြောပေးပါအောင်နော် ဒီနေ့ကပေါ့နော်အဲ့လိုမျိုး Valentine နေ့ဖြစ်တဲ့အတွက် Valentine နေ့မှာကိုချစ်ရတဲ့ချစ်သူကောင်းလေးရှိရလက်ဆောင်လေးရကြပါစေလို့မင်းနေဖြစ်ပါစေစိုက်တယ်မဖြစ်ပါစေနဲ့ ကဲပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါလာပါဒီနေ့ဝင်လာတဲ့ outfit နဲ့ပတ်သက်ပြီးတော့ rating လေးပေးပါလားကိုဟုတ်ကောအမိုက်ဆုံးပါ နောက်ဆိုဘယ်နှမှတ်ပေးမလဲ ဘယ်နှမှတ်ယူမှာလဲ1 or 9 1 or 10 အဲ့ဒီကနေ30အတွင်းဆို ဒီကနေ30 ပါ 30ပေါ့ညီမကတော့8လောက်ပဲပြင်မယ်ဘာလို့လဲဆိုတော့ဒါတခါမှမဟုတ်ဘူးတော့နည်းနည်းလေးဖြစ်နေလို့ ဟုတ်ကဲ့ပါဟုတ်ဒီဘက်ပေါ့နော်ဘယ် artist ကိုကြိုက်လို့လာခဲ့ရလဲမသိဘူး နေ အမေပဲရင်းရအောင် ဟုတ်ရဲဟုတ်ဒီနေ့က Valentine နေ့ဆိုတော့ chocolate စားပြီးတော့ကြိုက်လာမသိဘူး ပေးပါဦး လက်ဆောင်ရတာပါ သွားတယ်နော်သွားတယ် ကျေးဇူးအများကြီးတင်ပါတယ်ဟုတ် I'll make you freeze. Like a lunatic, cold blooded and a point of your mango. The kiss of my face, and I need that I had it. They don't need it so. Oh, look out, let's go. So they follow my friends out. Yeah. Nobody can compete with the love I'm got for me.
တော့ကျွန်တော်ဒီရဲ့ concept မှာရှောက်သွားခဲ့ပြီးရောမိကုန်းလေးနဲ့မေးခဲ့ပြီးဖြစ်တဲ့ပွဲလေးကိုဆက်ပြီးတော့ enjoy လုပ်လိုက်ပါအောင်မယ်။တဒါ